နင်းစိတ်ထဲမှာနင်းနေသလားတော့ကျွန်တော်ဖုံးမှာတော့အလင်းတင်တာကုန်နေပြီမင်းခဏလောက်ထားခဲ့ပါဦးကွာကဲပွဲဆိုင်ပြန်တော့ကဲကုပကင်းသားမှာပဲပြန်တော့ကုပကင်းကဲကရင်လေးပြောတဲ့တိုင်းမှာပဲကျွန်တော်ကတော့ဒါဆက်လက်ဖွင့်ပေးနေတယ်တန်းနိုင်ဆိုးဟာတန်းနိုင်မိသွားပြီတန်းနိုင်ဆိုးပြန်မိထားတယ်သူကိုယ်တိုင်မဲ့ချင်းဝင်တင်လာခဲ့ပြီချစ်စမ်းမောင်းပြန်ဆဲထားပြီကဲဆဆချင်းလုံးကတော့တန်းနိုင်ဆိုးတို့လက်ဩပါမန်ယူကရှုံးမိမကမုံနေဟုတ်တယ်လို့ကဲကိုပကင်းပြောတဲ့အတိုင်းပါပဲမင်းကရှုံးမိမကမုံလာအောင်မိမကကွဲရဗျာကွဲတော့ကွဲပြီတဲ့ဥမာကိုရံကကိုခိုင်းကြီးကိုကမုံယုံမယ်ကဲသေးလေးစားပေးပေါက်သွားတာဖြစ်တဲ့တော့ဝမ်းလက်ပါတရားယူပါမနေဘူးကောင်းနေတယ်ဟုတ်တယ်ဗျကြည်တယ်တဲ့အဆင်ပြေတယ်ဘရိုတဲ့အေးကျေးဇူးပါရင်းလင်းနိုင်ရင်โอเคโอเคကြည်ကောင်းရင်ပြီးတာပဲဗျာပြိတ္တတွေကြည်ကောင်းမှုအဓိကပဲเนาะကဲချစ်စမ်းမောင်ချုပ်ထိုးထားပြီသေးလေးမိသွားပြီတသားကြီးကဲအမှတ်ကတော့ဝမ်းအောလားဟာလားကဲအမှတ်ဝမ်းအောပါကဲချစ်စမ်းမောင်စားပေးဗျာကိုဘကင်ရေးကြေးယူမယ်ကြီးကအော်ကိုပကင်ကြီးယူမယ်ဆိုရင်တေချာလောက်ကြပါလောက်ပါတယ်ကြားရတာမကောင်းဘူးねဟုတ်တယ်ကိုမျိုးလေးအကုံတက်တက်ပဲကံမကောင်းတာနဲ့မစားဘူးလေကံမကောင်းတာနဲ့ပဲစံထောင်းပြီးစားရတော့မယ်ဘွားဟိုတနေ့ကတော့အလုတ်ပြန်ဝင်ဖို့ကိုမျိုးပြောနေကျွန်တော်ဒါယုံစမတ်ခေါ်ရင်လုတ်ပြန်ဝင်တော့မယ်လို့ချင်းမွဲတွေလိုက်မလွှင့်တော့ဘူးလို့အလုတ်ပဲပြန်စင်းတော့မယ်ဆိုဟာမင်းဘယ်လိုဖြစ်နေဟောဘူးဒါယုံစမတ်ယုံကကျွန်တော်ဆရာလည်းခေါ်နေတယ်ဝနာလည်းခေါ်နေရတော့အလုတ်ပဲပြန်လုတ်တော့မယ်လို့ကဲကိုမပြီးမှာတော့မန်ယူရှုံးလို့တယ်လှောင်တာတဲ့ဓာတ်ထုံးမှုတွေဖြစ်ကုန်ပြီတဲ့ကိုရံကောင်ကလည်းစောင့်နေတယ်လို့ကိုဘိုးတို့ရင်သေးလေးမနေနိုင်ပြီတန်းနိုင်ဆိုးကောင်းပါနဲ့ဘယ်ရတော့အသားကြီးတို့က3000လောက်ရှိပါတယ်တဲ့မမကင်အရန်လှနေတယ်တဲ့စင်ပြူတော်ကသူ့လေးတွေတော့မမီတာစိုးတယ်တဲ့ဟုတ်တယ်တဲ့စင်ပြူတော်ကညီမလေးတွေအလှတရားတော့ကဘာချားနေတော့လွမ်းငွေတွေပြဲမှာမဟုတ်ပါဟာ19တယ်ဗျအမှတ်ဝမ်းဩပါပဲ19 9000ရှိပါတယ်တဲ့เนาะကျွန်တော်တို့တသားကြီးဘက်တန်းထိုက်ဆိုမတင်လာပြီဟောကောင်းပါတယ်ကင်ပြစ်ပေါ်ရလေကျလဲကြောက်စရာကြီးပါစားတော့ကျွန်တော်တို့နည်းနည်းလေးကြာမယ်ပြီးရင်ပွဲအချိန်မှာကျွန်တော်တို့ဘာတွေကြည့်ရမလဲဆိုစာပစ်တွေကြည့်ရမယ်เนาะစာပစ်ဒီစကားပြောသွားမယ်ဗျဒီဘက်မှာတသားကြီးစာပစ်ကလည်းပိတ်ထားတယ်ချစ်သားမောင်စာပစ်နဲ့အသေးလေးစာပစ်ဆိုတော့เนาะကျွန်တော်တို့ဟိုဘက်မှာလည်းတန်းနိုင်ဆိုစာပစ်ပိတ်တယ်ဒီမှာတသားကြီးစာပစ်ပိတ်တယ်ဗျာเนาะကျွန်တော်တောင်းအာမပေးကျွန်တော်တောင်းအာမပေးတော့ဘူးတဲ့ဟာမိသွားပြန်ပြီတသားကြီးခေါင်းထဲပဲပတ်ထားခဲ့တယ်ကဲ2-1မှာအမှတ်ကတော့ကျွန်တော်တို့ကိုပကင်ပြောတဲ့အတိုင်းပါပဲเนาะဒီရင်လေးပြောတဲ့အတိုင်းပါပဲကိုပကင်ပြီးနားမှာရှိမှာမရှိတယ်ဝဲမစခင်နေအောင်မတက်နဲ့ကဲချစ်စမ်းမောင်စားပေးသေးလေးညာလိုင်းထဲမှာတလုံးပေါက်သွားတာဖြစ်တဲ့အတွက် 3-1 ပါဗျာကဲဘေးကြီးကတော့ယူလို့မရတော့တော့ထင်နေအဲ့ဒါကြောင့်ကျွန်တော်မန့်နေကိုပဲလိုက်ဖက်ပြီးတော့ပြန်ပေးမယ်နော်မစင်ကြမှာဖုံးခေါ်တဲ့ညီကိုတွေလို့ခေါ်မနေပါနဲ့အောင်လို့နော်အမှတ်ကွာနိုင်ဆိုတော့လေပွဲမစခင်နေကတသားကြီးတို့ကကြီးကြီးရှိတယ်လက်ရှိမှာက18000ပေးထားပြီနော်တသားကြီး18ပါ 3-1 ဗျာအမှတ်ကတော့ဟုတ်18ပါเนาะကျွန်တော်တို့တန်းသားကြီး18ရှိတယ်ကိုကရင်လေးစကားပြောတာလေနားကြီးနေပြီလို့တဲ့လက်ကဲရှင်းသားမအောင်စားပြပြန်เนาะကိုကရင်လေးဟိုမှာဟိုဘက်ရွှေ့သွားပြီတော့ကဲပိုက်မကြော်ဘူးပြန်เนาะအသေးလေးစားပြပါစက်ပွဲကောင်းနေဖြစ်လောက်လာကိုကြီးတဲ့လာခဲ့လေအောင်မွေးဖြစ်မယ်လေဒီမှာကိုရံကုံတို့ဂရုလည်းရှိတယ်ကွာဖြစ်ဖို့လာတော့မဖြစ်ဘူးမသားကတော့ပြောနေတာပဲမင်းလာရင်မဖြစ်ဘူးတဲ့မင်းတက်အောင်မိုးတက်တဲလိုက်ဒီပွဲလေးပါလေဒီရောတာပေါ့ဘလို့မဲထိုက်တော့အောင်မိုးရောင်မင်းကြောက်လို့နေမှာသားကမဲထိုက်တွေလုံးကဲ3-1မှာပဲဗျအမှတ်ကတော့နော်နောက်ပွဲရှိတယ်ညီလေးနောက်ပွဲရှိသေးတယ်နော်တတကြီးကောင်းပါတဲ့ကဲမဖိုးဝမ်းပါဗျာစာပစ်ကတသားကြီးကိုမပါဘူးလားမပါဘူးဗျာကျွန်တော်ကပရှင်ရေးပြီးမှကွင်းထဲကိုဝင်တဲ့ချိန်ညမှာစာပစ်တွေကပြောင်းလဲသွားတာဗျာနော်တသားကြီးကလည်းသူ့စာပစ်ပိတ်ပေးလိုက်တယ်ဟိုဘက်ကလည်းတန်းနိုင်ဆိုကလည်းစာပစ်
ပိတ်နှစ်ယောက်ပိတ်ဖြစ်သွားအစားတော့ open open မှာပဲစားပိတ်တည်းကွေးနေရောက်မှခြေနေပြောင်းသွားတာပါနော်ကြီးကပထမကတော့2000ပြောထားတယ်နောက်ပိုင်းတော့1000အောင်ပဲဖြစ်သွားခဲ့တယ်နော်အေး hello ဘယ်လောက်လွှဲပေးရမလဲညီဒီခါလည်းပြောလာကိုပြီးရင်ထည့်ပေးထားလိုက်မယ်ဟုတ်တယ်ဘယ်ဘာလို့ပြောတော့တတကြီးပဲကြေးထွက်နေရရအမကလည်းကွာသွားပြန်ပြီလေ1800ပေါ့တယ်ခေါချိုးတလီတဲ့လားခေါချိုးအောင်ခေါချိုးတော့ဖြစ်နေတယ်ရောင်ကြီးနာမည်ခေါ်ပေးပါတဲ့ဝတ်တုတ်ခေါ်စားပါဤကိုစင်မင်းထွေးမင်္ဂလာပါဟာစီးပေါ်မှာတန်းကြတယ်ဗျာကောင်းပါတယ်နော်ကွင်းဆိုတားထိုးတာနော်စားပစ်ကိုနော်ဟုတ်ပါအဲ့လိုကြတွန်းနေတွန်းနေသူတို့ကွင်းဆိုတော့တားထိုးတာအေးလို့နော်သူစေးတော့မှာအေးပါဘယ်ကနေပြရလားတန်းနိုင်ဆိုချပေးထားပြီးသေးလေးမတင်နေလုံးကိုတန်းနိုင်ဆိုပိုင်ပိုင်နိုင်နိုင်ပဲနင်းခွဲထားတယ်ဗျာနော်အနည်းဘက်ကယူပေးမယ်ကိုပကင်းနဲ့မနောက်နဲ့လို့ဝင်လာလိုက်တယ်နဲ့နော်ဂျင်းထဲဖို့စောင့်တယ်နိုင်ရင်ပေးတယ်ရှုံးရင်မယူနဲ့တဲ့လောင်းလို့ရလားကိုပကင်းနဲ့ရပါတယ်အကျွေးပေးလောင်းလားကိုပကင်းမလောက်ပါတော့နဲ့လို့ဒုက္ခတွေရောက်နေပြီလို့ကစုံကင်းနေလဲရေမြုပ်နေလို့ပါလောက်ကြပါနဲ့လို့เนาะတန်းထိုက်စူးတောင်ထိုင်းရောက်နေပြီဟုတ်တယ်ဗျတန်းထိုက်စူးဆိုင်ထိုင်းရောက်နေပါတယ်เนาะမင်္ဂလာပါညီလေးရေမင်္ဂလာပါကိုပကင်းဟုတ်ကဲ့မင်္ဂလာပါတာကန်ပွဲမရှိဘူးလားတာကန်စောစီးလူပြီးပါပြီလို့เนาะလူွားပြီးပါပြီเนาะရှုံးမြန်ပြီကိုချိတ်တယ်အလဲပါဝါမြန်ပြီလားလို့ပြင်လေးကိုချိတ်လို့ရှုံးသွားတော့ဆရာလေးတို့နိုင်သွားတာပေါ့ရဲ့ဤတင်ပွဲတဲ့အေးအေးညီလေးလှုပ်ပေးမယ်လို့ဖုန်းဆက်လိုက်ပြီးရင်နော်ကပချင်းတက်လာရင်ဆက်လိုက်နော်ဒါကံပွဲကလှူထားပြီးပါပြီဗျာနော်ချိုးဝင်ရေးလှူထားပြီးပါရင်နော်ချုပ်ကြီးမှတ်ပါလားလဲအောင်မှတ်71ဗျာနော်ကျွန်တော်စမ်းမောင်စားပေးနေပဲတော်တော်ပေးလိုက်ရတယ်အမဘခင်ဖန်နေကိုခင်ပေးပါတယ်မနောက်နဲ့လို့นี่บักอยู่เบ้กูปกินเนี่ยกูช้ายไม่น้อมเนี่ยกูช้ายตากั้นกูนำแม่ขอไปบาตากั้นไปมาชื่อเด้ลูกตาจีก้าวมาเด้เอ้ยบ๊ายบายเจ๊ยตีนบัว18ไปเด้ล่ะเด้เมจีออกมาเลยญีเด้กูปกินยีเด้ตันลินอ่ะนี่อ้าไปนี่บีเด้โอเคบาญีเลยเนาะเอมิ้นออกเจซุติมาเลยเนาะแม่เล่ป่าล่ะลูกแม่เล่ป่าทัดซ่อไปโหดีๆแกตันลินมาไม่เปลี่ยนกินเปลี่ยนส่งไปอ่ะอ้อมเหมเปียเนาะအနောက်တစ်ဖက်စီးတဲ့ဘက်ကယူနေတယ်လို့ဘလူးလို့လေခေါတော့ဗျာအဲ့ဒီခေါတော့ဘလူးလို့ဘယ်ကမားနေထားပြီဟောမာတယ်အားထားတယ်ဘေးတွေတောင်းရအောင်ဘေးနဲ့ရာကြီးကဟုတ်တယ်လို့ဦးစားဆိုးပါလို့ကိုရင်ကောင်ကဟုတ်ပါတယ်နော်မလာသေးပါဘူးတနိုင်ဆုံးခြေကျတော့ချက်ပဲနော်အောင်လန်းတက်လာလို့ဖြစ်မှာပါပဲနော်မင်္ဂလာပါညီလေးတဲ့ဟုတ်ကဲ့ပါညီအမြဲအားပေးနေတယ်တဲ့ဟုတ်ကဲ့ဦးနေကြီးဆောင်းအကျိုးမနှက်ဘူးအိုက်တော်ကြီးတဲ့ဟုတ်တယ်လို့အမတ်ကလည်းနဲ့ပြက်သွားရင်ကြီးမင်ကြီးကအဲ့လိုပဲတဲ့နိုင်တယ်လို့ခတ်ကြပါတယ်ဟုတ်တယ်ကြီးအဲ့ဒါကြောင့်ဘေးကြီးရောကြိုက်မှယူမယ်ဆိုပြီးတော့ကြီးကိုပြန်လျှော့ပြီးတော့နိုင်တယ်လို့ခတ်လိုက်တယ်အစားတင်ထားတာ2000ဒီပွဲကဒီမှာရောက်တော့1000ပဲဆော့လိုက်တယ်ပြီးရင်စားဖိတ်ကတော့တယောက်တိုးပဲဖြစ်သွားခဲ့တယ်ကိုင်းရောင်မှတစ်ခါပြန်ဆက်လိုက်တာပါနော်မမဟုတ်ပါတယ်တို့ကိုမျိုးလေးရေနော်ကိုပိုကြီးလို့ဖြစ်မစလို့ခြားသမားတွေဟုတ်တယ်ဝနာတို့ဘာလို့ပြန်သွားတာလဲတဲ့သူတို့မိန်းမတွေကိုလွမ်းလို့ဖြစ်မှာပါဗျာကျွန်တော်လည်းအဲ့လောက်တိကျရေတော့မသိပါဘူးကောင်းပါတယ်ကဲမှ91မှာနော်ကျွန်တော်တို့91မှာမရှိလို့မပြီးတာနဲ့ဘာမှမဖြစ်ပါဘူးအေးလို့မင်းပဆန်ကြမှာပဲအဲ့လိုပြောဒါနိုင်ဆိုကထိုင်းတက်လာတာလားဗျာဟုတ်ပါတယ်ဗျာအသေးလေးတဲ့အတင်းရော့နေတယ်ဟုတ်တယ်မမမကင်ဒွေးမယ်တော့က10ပွဲဟော10ပွဲခတ်10ပွဲရှုံးနေတယ်ဟုတ်လားလို့ကျောင်းသားလေးပွဲတွေပျောက်နေတယ်တော့ဟုတ်တယ်ဗျာနော်ကျောင်းသားလေးတို့ပျောက်နေပါတယ်
ကဲခြေစမ်းမောင်စားပြပြနော်စားပြထိုးထားပြီအေးဟယ်လိုညီဟာအေးအေးเอ้ยบ่ๆๆเฮ้ยเอาดิมาอาดิหุดองมานี่มาไล่ล้วนนะอาจารย์เอ้ยบ่ๆๆเอ้ยบ่ๆๆเอ้ยบ่ๆๆอ๋อเอ้ยบ่ๆๆญีเลยกูไล่ล้วนนี่ลูกเนาะเดี๋ยวรอบไปเนาะเอ๊ะๆๆโอเคโอเคโอเคကြီးလေးနဲ့ငယ်လေးပွဲတယ်ဆက်ပေးပါအောင်မျိုးတဲ့အာနောက်တော့ကြီးတော့မလုပ်ပါနဲ့အာကြီးနဲ့အဲ့လိုကြီးမလုပ်ပါနဲ့စနေနေ့လာမလားတဲ့ကိုကြီးတဲ့လာမှာပေါ့လို့ညီလေးကလည်းစနေနေ့စောစောလေးလာခဲ့မယ်နော်ကြီးရတာမကောင်းဘူးကိုပကင်းကြီးတဲ့အမှတ်ပြတ်သွားတာညီအမှတ်ကပထမပိုင်းမှာကဲအမှတ်ဖိုးလက်ပါအမှတ်ကဖိုးလက်ပါညီပွဲမပြီးသေးဘူးအကြီးလေးငယ်လေးဒီကွင်းလာမယ်တဲ့ဟိုမှာတာကန်ပြောနေပစ္စည်းရှိရောက်ပြီတဲ့ပစ္စည်းရှိရောက်နေပြီတဲ့သွားကြိုလိုက်မယ်တဲ့အကြီးလေးငယ်လေးတော့မရှိဘူးချုပ်ကြီးနဲ့ချုပ်လေးပဲရှိတယ်ထိုးထားပြီဇန်တိုက်ဆိုးကိုတင်ကိုကောင်းနေဗျာနော်ပြောလို့မရသေးဘူးဗျာနော်ပွဲရကျွန်တော်တို့တချို့အရာတွေကအေးဆက်ဆက်နဲ့မာကြောတဲ့ကြောက်သားတွေရှိတယ်နော်ကျွန်တော်တို့အဲ့ဒါကြောင့်ဒီပွဲကလည်းအေးဆက်ဆက်နဲ့ကြည့်ကောင်းသွားနိုင်တယ်ဗျာအဲ့ဒါကြောင့်အမတ်ကတောက်လျှောက်ခုအသေးလေးစားပိတ်နေလိုက်လာခဲ့ပြီသသားကြီးကောင်းပါတယ် left ဖိုးပါနော်တညာလုံးလွင့်ပေးအောင်ဒီညာအေးဂျင်းရီတို့မင်းတို့လွင့်ပေးခိုင်းတော့အာလွင့်ပေးတယ်အခုကိုကိုကြီးငိုနေရပြီကောင်းပါတယ်တန်ထိုက်ဆိုကောင်းပြီအနက်ဘက်ကတော့ကြိုက်နေတာတော့ဆိုးပြန်ပြီတော့နော်ပေါင်းမိအကုန်လုံးအနက်တီးလို့နောက်တော့ကြီးကဲမှလက်ဖိုးပါဗျာနော်အသေးလေးနဲ့မှတ်ကြီးဘဲတောင်ဒီလောက်အမှတ်အော်အသေးလေးနဲ့မှတ်ကြီးနေဆိုရင်တော့အမှတ်ဒီလောက်မပြတ်ဘူးတဲ့တသားကြီးကကကယူလို့ရသေးလားမရဘူးလေအမှတ်တွေဒါပြတ်နေလို့နော်ကဲအမှတ်ဖိုက်လက်ပါဘာမစိုးဖြစ်သွားမယ်အမှတ်တွေရှောက်လာနိုင်နေဗျာနော်ခင်ပြောတဲ့အတိုင်းပါပဲခင်လေးပြောတဲ့အတိုင်းပါပဲသူတပွဲတော့ဆက်ပွဲဖြစ်ဖို့ရှိမလားမသိသေးဘူးနော်လိုက်သွားတာမတွေ့ဘူးလားမတွေ့ဘူးလို့မရတော့ဘူးပေါ့တဲ့ဟုတ်တယ်ကိုအောင်ကိုလည်းကြည့်ကိုကြီးမရတော့ဘူးဗျာမရတော့ဘူးနော်ဖိုက်လက်ပါตาตาไอ้บัดหลูจีนโลบาอ่ะเนี่ยมันนอกบาเนี่ยโตตาตาไอ้บัดอ่ําแห่ดิอะเหมียนี่โลบาตาตาจีอ้าก้องมาดิเกอ่ําไลฟ์เลฟไฟบาเปียเนาะมิงลาบาเนี่ยงเงกองไอ้มิงลาบาอู้ยันไหนทวนไอ้งเงกองเลุ้ยยะบีล่ะโลเลุ้ยยะบีล่ะมาเนทาบีตะไนซูก้องมาเด้เนาะควยบีปุ๊กทาแกเนี่ยเปียมิงลาบาเด้มิงลาบาญีนี่โลแกมาสิดละบาเปียเนาะฮัลโหลเอ้ยโอเคโอเคบาบาปวยเลย6ปีโกเจ้ดุ6ปี33ปวยโอเคโอเคเลิกไปเหมือนเลยเอชุบลิมันนอกเนะโหลชุบลิมั้ยกูยังกงพั่วยောက်နေပါတယ်ဗျာเนาะဟမ်ဟုတ်ပါ6ပေကွဲဟိုမှာကိုချိတ်ရဲဟိုဘကဂျွန်စောတို့လေကပချင်ရောက်လာမှကြည်လာဦးဘေးကြီးယူလို့ရလာဟာကိုဖိုကြီးကိုကြီးထီပေါက်ထားတာမင်္ဂလာပါလို့ဘယ်တော့ပေါက်ပါကိုကြီးတွေမဟုတ်ဘူးနော်ညီလေးရောထိုင်လိုက်ရေတကွက်လာတော့ကိုကြီးထိုင်လိုက်ပါလားကိုကြီးတို့ကိုကြီးတွေမဟုတ်ဘူးလို့ညီလေးရောပါလို့နော်ဖနက်စည်းတဲ့ဘက်ယူမယ်ကိုပကင်ရေးတယ်မနောက်နဲ့လို့ဖနက်တစ်ဖက်စည်းတဲ့ဘက်ယူမယ်တဲ့
ปู่ย่าบ่ผิดลงงูนี่ล่ะอูเนี่ยตู้สัวปิดตัวแล้วบาเนี่ยเนาะจังเราเบจี้ฤป้องนี่แหละไอ้เฉยเนาะอะโลเวกูปู่ยี้โลเวกูบะกินแล้วงูแก่กูบาเนี่ยไอ้เนี่ยแหละงูหานี่อ่ะเว้ยนี่บาเนาะมะเนี่ยแหละมะเนี่ยแหละกูมะเนี่ยแหละป่าล่ะเว้ยนี่อะยินนี่เรามาม้าล่ะเว้ยสิกูบะกินเบญမျိုးอ่ะแหละตอกี้ก้าวเนี่ยเนาะไอ้ยาတော်မျိုးอ่ะบาเนาะวะนารุก็เปลี่ยนตัวล่ะล่ะဟုတ်ดิเปียวะนารุเปลี่ยนตัวเลยเนาะกงคองคองมางงท่องซ่าได้ยัวบา1 10บาเกยาบาอีรุปวยดิไอ้มาผิดนี่เปีย39บาเนาะไอ้มาไป6ไปล่ะไม่ดีดีทาจาบาบลูอาอีเนี่ยชาละมาไป6ไปเนี่ยยูๆปาวาอูปีเนี่ยก้าวมาดิเนาะจนซ้อยาบาอีฟรายดิเนี่ยโกเจยีใส่ฉิอู้เนี่ยเออแม่เบยอยู่โพเลยยาตาอีเด้อใจดูนี่แหละยาตาอีบักก็ซอมเบยอยู่บาเฮ้ยนี่ยาตาอีเนี่ยมานี่แหละเฮ้ย1 10บา1 10บาเออนี่6ปีบวยก็ยาตาอีบักก็ไปมานี่แหละโคชอจี้อ่ะแม่บ่ล่ะเลยเกอ่ะแม่ก็รออเลบัน10เปียเนาะเบยอยู่บา1 10บาเฮ้ยฉิซ้ําหมองซาเปะอตีลีโหรอฉิซ้ําหมองซาเปะมะป่าวหลอกดอกเปียบาเปียวเลยเลยซอรอคู่ดีตะลงอตีลีพั้นตวาดะปงซันกะฉิซ้ําหมองฉิ่งปี้ดาเนดูอะหลูตั้นชุ่ยไลปี้ดาเพียววะดูซาผัดลุยะวายบ่เนาะฉิซ้ําหมองซาเปะฮัลโหลเฮ้ยไอ้บาฟรายดีบะนะลีเลยนี่โอเคโอเคเข้ามาเด้เอ้ยล่ะFriday ဘက်ကနေပြီးတော့3000ရပြီเนาะလက်ပေပဲညီလောက်ရဲဘူး10ပါအဲ့လောက်ဝဲလောက်တယ်လေတန်းစင်တို့ဘွဲတော့ကជីတက်တယ်အခုအောင်လောက်ရဲ့အေးတော့အဲဂျွန်စောဘက်ကနေပြီးတော့ဟာတူနေတယ်ဟာနေဦးတွဲပါဒါသာကြီးနဲ့ Friday ကတူတူပဲဟာကြီးရောဒီကောင်ကဘယ်ဟာยาตาอีเอากินเลยไม่ได้บูโหลไฟเดย์โหลยาตาอีโหลจုံซ้อโหลตะตีนเนี่ยပဲဖြစ်နေလေအကြိုက်တူနေပါတယ်လို့မရသေးဘူးဗျာเนาะအကြိုက်တွေတူနေပါတယ်เนาะဟိုးဘာကိုညူတဲ့အပန်းမကြီးရင် location နေပို့ပေးပါတယ်ဟာအပန်းမကြီးပါအောင်ပို့ပေးပါမယ်เนาะပို့ပေးခြင်းနေတာပါလို့ရောက်တဲ့ကွင်းတိုင်းကို location တောင်းရင်เนาะကျွန်တော်တို့นี่ท่านเอ้ยอ่ากูมีเบี้ยใจรู้แล้วกูอีมีตั้วพี่ตะตาจี้ก้องมาเด้แกหุบสิบบาปฐมปวยมาก็တော့อ่ําก็เราย่างกုံเนี่ยมันนี่โลยังวีตั้วพี่เปียชุยมอร้อกูโยโยไม่ใช่แท้ทวินตั้วได้อกัดเด้ชุยมอร้อกูนาทวินตั้วได้กวัดเด้ဟုတ်เด้จีนแน่ไม่จีนแน่เปียวเลยแกสิหุบบาอ่ําก็တော့โอเคโอเคกูเจ๊บักก็นี่ตะถองยาพี่เนาะหอบสิบาหอบสิบาทําอะไรไม่รู้กูใส่แกเต้ใส่แกจะไปโทรได้ล่ะเนาะฮะเอ๊ะนี่เลยจนซ้อบักก็นี่พี่ตะถองยาพี่เนาะหอบสิบาอ๋อนี่เซคนที่တော့မပေါ့ဦးလေฮัลโหลเออ point 10บา point 10บาอำมาบลาชื่อว่าอะไรบาญีนี่เอ้ยยาเลยโอเคโอเคญีนี่เอ้ยแจนนะเอ้ยญีนี่ไอ้บันเนี่ยเว้ยไล่เนาะကဲတသားကြီးတို့အမှတ်ပြက်နဲ့ဗရမပွဲစဉ်တော့နိုင်ရရှိသွားခဲ့ပြီဗျာနော်အဲညီလေးကိုကြိတ်ဘက်ကနေပြီးတထောင်ရပြီနော်မှတ်ကြည့်ကိုတင်းတဲ့အတိုင်းပဲတင်းပြီအဲချုပ်ဘက်ပွဲတော့ကိုကြိတ်ဘက်ရေးနေဂျွန်စောဘက်ကနေတထောင်ရပြီနော်ညီလေးဘယ်ချုပ်သူကတိုင်းဖတ်တာနောက်ပွဲကြဖိုက်နိုင်လားတန်းလိုက်ဆိုကဲဖိုက်နိုင်ပွဲလေးနဲ့ပြန်လာခဲ့မယ်ဗျာခိတ္တခဏစောင့်ပေးပါအောင်နော်နောက်ပွဲတော့အကေအဖိုင်နိုင်တဲ့အတိုက်ခိုက်ကြီးကြီးနေညီကိုတွေတို့ပင်နော်စာပင်ကကြတော့ဒီလိုပဲလား
เดี๋ยวทูไปบ่โอเคโอเคซาไปก็เดี๋ยวทูไปเนาะ